Hi. Ini apa lo boleh? Kapi mau drag lo boleh kota mana? Dua kor. Mountain mau betul siang. Okay, kuro. Lama ibu yang ni ya, bono. Lo ini drag lo ni jadi ya, aku hati ada memang. Siro. Ha. Sia. Sia lip tay ni deh. Tahu lip yang ngambil lagi deh, lip dia pala je ni. Okay. Aro, kuro deh. Drag me lo sena thai mana? Drag me car nasi ya, tiga ye, buka ye. Sekali di nasi drag me mana? Ai nasi aji ya, tu ale dulu, wega le mending mainly so, kalau ni drag pun tinto. Okay. Aro apa bahasa ni? Itu ni bahasa ni. Ngaro kamera nenek nenek teacher season lah upset orang ya gue mana nenek lilu ni lu apa bi ada kau mau ngaro orang ni weh ngaro orang ko panwe mo dok kwa dia panwe moအတွက်ကိုနည်းအမှတ်သားလေးတစ်ခုလိုနေတာအဲ့ဒါစဉ်းစားနေအဲ့ဒါရရင်တော်တော်အဆင်ပြေပြီပြီးတော့နှစ်ယောက်တည်းရှိတော့တယောက်ကိုတယောက်ရိုက်ပေးဖို့ကလည်းကင်မရာလိုနေပါတော့ကင်မရာပိုးကလည်းမရှိဘူးပေါ့โอเคအခုတော့ဆိုတော့အကုန်လုံးလော်နေကြသလိုပဲကြီးကပြီးနေပြီးကနေညအေးငါတို့ရမဟုတ်ဘူးအခုတော့ဆိုတော့ကဲချမယ်မောင်းမယ်လေချအေးမောင်းမယ်အခုပဲပန့်ပြန်သွားမယ်အေးပြန်သွားမယ်အဲ့ဒါဖုန်းကြီးချိန်တာမကားတော့အေးနည်းနည်း set up လေးလုပ်လိုက်ပါမင်းညာဘက်မှာပဲနေမလားအပေါ်တက်ချင်လားပေါ်တက်မယ်လေအဲ့ဒါငါညာဘက်မှာပဲအဲ့ဒါကင်မရာကိုမင်းဒီဘက်ချိန်ကဲ ready ပဲလားအေးခဏလေးစမှာပဲတက်လိုက်တော့အေးတက်ကိုဘရိုရိုက်လိုက်တော့ပြီးနည်းနည်းလေးဟိုဘက်ကိုခွာမောင်းသွားလိုက်ပေါ့နော်โอเค3 2 1 go ဆိုရင်ငုတ်လေခဏလေး3 2 1 go ဆိုရင်ငုတ်လေခဏလေး3 2 1 go ဆိုရင်မောင်းမယ် go ဆိုမှမောင်းမယ်နော်โอเคကဲစပြီကဲမင်းခုန SD ကတ်စပါဆိုတာတွေ့ရတယ်မလားအေးပန်းဝင်တဲ့ဟာပဲโอเค so 3 2 1 go goကဲကျွန်တော်ထင်တာတော့ကျွန်တော်နည်းနည်းရှေ့ရောက်သလိုပဲเนาะကျွန်တော်ထင်တာပေါ့เนาะကဲဘယ်လိုလဲဘသူတားရထင်လဲမီးထွန်းအောင်ရမောင်းလဲကဲဘယ်လိုလဲပြောဘယ်သူတားပဲထင်လဲငါနည်းနည်းရှေ့ရောက်သလိုပဲဟုတ်တယ်မလားနည်းနည်းလေးဆိုသလားလေအေးနည်းနည်းလေးရှိရောက်တယ်ရင်ရောခေါ်ရရောဒီကတခုရှာဂီယာနောက်ဆုံးဂီယာမလားဟိုမင်းဂီယာချက်နည်းနည်းလေးကြာနည်းနည်းလေးကြာဘယ်ကချင်းနေကွာအပြင်6ဆိုချင်းနေမှာချင်းမဲနေလေအဲ့နောက်ကြာနေအချိန်မှာအဲ့ပြဿနာတက်တယ်အေးနောက်ဆုံးဂီယာမလားမသိဘူးစက်မတက်တော့ဘူးအပြင်ရက်သွား4လောက်မှရက်ပြီးတော့စက်မတက်လာတော့အေးကွာဒါမင်းနဲ့ငါလည်းရိုက်ဒီ
အဲ့ဒီမှာတော်မိုက်မယ်ထင်တယ် လိုလာတော့မသိဘူး ငါတော့ရိုက်တာရိုက်နေငါပုံမကြည့်ဘူးကြည့်မော အနစီကရှင်တော့ဒီကောင်ထဲမှာတော်တော်ပါမယ်ဘာလို့ငါလည်းပင်ချင်းရှင် အေးဟာအနီးအပြားကြီး စင်းပါပါ ဟိုစင်းပါ အစုံနေနိုင်တော့သူချိန်တော့စောင့်ရင်တော့ဘယ်လိုဖြစ်မှမသိကြဘူးเนาะဆိုလောက်လေးနည်းနည်းတော့ကြာပါ အခုကမောင်းတာပေါ့နော်ပီကန်တိုနိုင်သွားတယ်ပီကန်တိုနိုင်တာဘယ်လောက်မှမကွာပါဘူးဘယ်လောက်လဲ6လက်မလောက်လေးဖျားလေးပဲ ဖျားမှတကယ်ဖျားသေးသေးလေးဟိုဖြစ်သွား ဖြတ်သွားတဲ့သဘောဖြစ်သွား အဲ့တော့ပီကန်တိုကတော့နိုင်တော့ weight ပီကန်တိုကနည်းနည်း weight လေးပိုလေးဒါပေမဲ့အဓိကတစ်တာကွာမှာပေါ့နော်ဒီကောင်ကဒီကောင်နဲ့အများကြီးပိုတစ်တော့ weight ကပေါင်200ပေါင်150လောက်ပေါ့နော်ပေါင်150လောက်ပိုလေးရကားပူသေးတယ်ကားနည်းနည်းပိုသေးတယ်ဟုတ်တယ်အောင်ဘယ်လိုပဲကြည့်ကြည့် ကားပိုသေး ပီကန်တိုကနည်းနည်းမဆိုးတဲ့လောက်လေးပိုသေးတယ်ဟုတ်ဒီကောင်လည်းသေးတာပဲပြောမှသာသူက ဒီကောင်ဆက် အားတော့အတူတူပဲကွာ horse power ချင်းအတူတူပဲကျွန်တော်တို့ဒါ2ခါမောင်းတာပေါ့နော်ပထမတစ်ခါဗီဒီယိုမြိုက်လိုက်လို့ပထမတစ်ခါဗီဒီယိုမြိုက်ထားအောင်ဒါပေမဲ့အဲ့မှာပန်းဝင်သွားတာအတူတူပဲဒါပေမဲ့အခုကနည်းနည်းပီကန်တိုကနည်းနည်းလေးပူတာသွားတယ်ဆိုတော့ဟူးဘလို့ခံစားရလဲပြောကြည့်ပါဦး ညောင်းနေတော့နည်းနည်းနန်းလာပေါ့ နည်းနည်းလေးညော်တယ် နည်းနည်းညော်ပါဘေးကဘေး break ကညော်ပါပဲ break ကပဲတာယာလည်းဖြစ်နိုင်တယ်နောက်ကီလိုဘယ်လောက်နဲ့ပန်းဝင်သွားတာ120ငါဆိုရနဲ့မောင်းတော့ဆို146လောက်အဲ့လောက်နဲ့ပန်းဝင်တာ146 140ခွန်ကွာရမယ်ခုလည်းကွာရမှာရောဟူးငါတို့အခုမှပဲ drag ပြန်မောင်းလိုက်ရတာနဲ့ကျင်းနေသွားတာ တချမ်းသာပါတချမ်းသာကိုလိုက်လို့ပြရတော့ဗျာညဘက်ကြီးလဲ မေးတော့ပြောပါအခုလမ်းမမှာမောင်းနေတဲ့ကောင်တွေကငါတို့တောင်မြန်သေးရဲ့ကြီးတော့ တော့ဒီကတိုက်တော့မလို့မောင်းတယ်မောင်းတယ် ဒီကားတိတ်မမြန်ဘူး ဟိုက high jet နဲ့ဆွတ် ခုနကကားကြီးပုံမြန်တယ်ကျွန်တော်မောင်းရတာမြန်တယ်အခုဆိုရင်40ရောက်နေပြီ Okay မထုံOkay 3 2 1 go မင်းနိုင်တာဝါအေးဟိုဂီယာအချိန်တာမှန်သွား So ခု rolling race မှာကီလို40အစရတယ်ပေါ့နော်40ကနေကျွန်တော်ခုကီလို100ပေါ့လမ်းကလည်းတိတ်မရှိတော့ကီလို100ကိုဒီကောင်အရင်ရောက်တယ်မင်းရောက်သွားသေးလားဟုတ်တယ်မလား ကြီးရောက်တော့ပဲတုံးတာမင်းလည်းဆိုင်ကယ်စီးပြီးမှာကားလည်းလိုက် drive ဆိုင်ကယ်နဲ့လည်း drive ကဲတော့ပြီးပြီးတော့ပြန်တော့မယ်အေးတို့စောင့်နေတဲ့လူကရှိတယ်အဲ့တော့ပြန်ရတော့မယ်ကဲဆိုတော့အဲ့တော့ကျွန်တော်တို့ဒီနေ့ကဒီလောက်ပါပဲအဲ့တော့ rolling race မှာ Mazda Demio နိုင်ပါတယ် drag race မှာတော့ပထမတစ်ခါပြိုင်တာအတူတူပဲမဲ့နောက်တစ်ခါပြိုင်တာတော့ Picanto နိုင်ပါတယ်ကဲအဲ့တော့ကျွန်တော်တို့အခုတော့ဒီနေ့ drag နဲ့ rolling race ကဒီလောက်ပါပဲပြီးပါပြီတတာ